मिंगला बाशें वीडियो वेरिटस ईशा आशा तमातिया तलने ठनामा निमाबादा सीसे म्यागो साथे तलने निभारे निसे निमासन होचे नने चौनाई मिने दोंसे थी आरवीई म्यामा फेसबुक सम्यनाने आरवीई म्यामा यूट्यूब चैनलों मा तलने भी निभारे शें तो दासिन तमामी सुई आरवीई फैन म्या आलो प्यासिये गांची मिंगला जीजु रोम्या कंसाया मासी चाओ आरवीई म्यामा वैनो दाम्या आलो ये गुजा जमा सिस्ने लुसिया तनाओंगा नुको सपारे शे ကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ဖေဖော်ဝါရီလစနေနေ့မှာကြောက်ရွံ့တဲ့မနေ့ရှင်များကတော့လာရှုမှာပဲကြောက်အောင်မိုးကုံမြို့မှာစိုင်းကျော်ဟန်ဟီတာရှီမြို့မှာအသေးကျော်ဂျက်ကမီမြို့နယ်ပိနေကုန်းရွာမှာမိမိမောမိုးကုံမှာကျော်စီယာခေါ်ချစ်ဦးကိုကိုအောင်မုံရွာမြို့မှာ မတင်တင်ထေမုံရွာမြို့မှာပဲမခင်ခင်ထေကြောက်ဖြူမြို့မှာမန်နော်နော်အောင်ပြင်းဝင်မှာခရစ်တီနာနီလာခိုင်ပြင်းဝင်မှာပဲစစ်တဲမာရီယာမိထီလာမှာဂျိုးစင်ရန်ကုန်မှာစိုင်းနေထုံးဦးအင်းစိန်မှာခရစ်တိုဖာရန်ကုန်မှာမလာတေကြီးချောက်မြို့မှာကိုနောင်ခေါ် ဇော်သူအောင်မန္တလေးမြို့မှာဂျင်းနေပါမေတ္တဆူရန်ကုန်အင်းစိန်လက်ကူမှာပီတာအောင်ဝင်းဝင်းဒီကုန်တိုင်းမှာမတ်တင်ကေနိုင်လို့ပဲဖြစ်ပါတယ်ဒီကနေ့ဖေဖော်ဝါရီလစနေနေ့မှာကြက်ရောက်တဲ့မွန်းနေ့ရှင်များကြည့်ရှုနားဆင်အပေးနေကြသူများအားလုံးပေါ်ဖျားရှင်ရဲ့ကောင်းခြင်းများစားတဲ့တဘူတူ၍ခံစားရပါစေကြောင်းအချက်တမတရားမြန်မာပိုင်းစီတွေမှာ ဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်တောင်ပေးရင်တည်တန်ရှင်စေရနာဦးတည်ဆိုထားတဲ့ငြိမ်းချမ်းရေးအတွက်ဆိုတဲ့ဓမ္မသတင်းကိုတင်ဆက်ပေးလိုက်ပါတယ် Thank you.
ဘယင်တကာရိုး၏ဘယင်ဖြစ်တော်မူသောဩယေစုဖျာရှင်ကျွန်တို့၏ကောင်းဆောင်များအားငြိမ်းချမ်းရေးကိုတည်ဆောင်သူများဖြစ်စေတော်မူပါခွဲခြား꿰ပြခြင်းအစာညီညွတ်စည်းလုံးခြင်းဒုဒါမီဟုံတောက်စီခြင်းအစာအမုန်းမီးလျံများကိုညှိတတ်ပေသူစပွဲတွင်ညှိနှိုင်းအပြေရှာဆွေနွေးနိုင်သူကုတာခြင်းစီလုံးညီညွတ်ခြင်းများကိုပြန်လည်တည်ဆောက်၍ငြိမ်းချမ်းသောမြန်မာနိုင်ငံတော်အသည့်ဖြစ်စေရန်ကြိုးပမ်းကြသူများဖြစ်စေတော်မူပါအာမင်တင်းတို့ဦးချင်းစီကိုဖျားရှင်ကောင်းကြီးပေး၍ငြိမ်းချမ်းသာရခြင်းရှိပါစေယင်းဖက်ရှိရတဲ့ဧဝံဂေလိနှုတ်ကပတ်တော်ကတော့စွန့်အားနာမကြသူကိုသခင်ခရစ်တော်ဖျားကကုသပျောက်ကင်းစေခြင်းအကြောင်းဖြစ်ပါရယ်ချစ်ချင်းမြတ်တာရှိတဲ့သူအချင်းချင်းကစကားစမိပြောလေရှိတတ်ကြသလိုချစ်ခင်မြတ်လို့ရသူချစ်ခင်လေးစားရသူတို့ရဲ့စကားဆိုရင်လည်းနားထောင်ပေးလေရှိတတ်ကြပါရယ်ချစ်ချင်းမြတ်တာပြက်ကွက်တဲ့သူဘက်ကနေအစပြုကစကားမပြောချင်တာနားထောင်မပေးချင်တာတွေဆိုတာဖြစ်လာတတ်ပါတယ်ချစ်တုံးခင်တုံးအပြစ်ဖုံးဆိုသလိုချစ်ခင်စားအချိန်တွေမှာအပြစ်ဟုသမျှဖုံးကွယ်ပေးပြီးတော့အကောင်းပြောတဲ့နားထောင်ပေးတဲ့တော်လည်းပဲမေတ္တာမဲ့လာရင်ဂရိသစ္စာတွေပါရင်းရင်ပြီးတော့စကားမပြောချင်တာတွေမနာခံချင်တာတွေဖြစ်လာစေပါတော့တယ်ချစ်တော်ညီကိုမောင်တို့ပေါင်းတို့ဘုရားသခင်ကကျွန်တော်တို့တွေကိုအချစ်တွေကိုပဲပေးပြီးတော့အချစ်တွေကိုပဲလက်ဆင့်ကမ်းမျှဝေခိုင်းပါရယ်ငါဒီတင်တို့ကိုချစ်တဲ့သူတင်တို့အချင်းချင်းချစ်ကြလို့လို့သခင်ခရစ်တော်ဖျားကမိန်ကြားခဲ့ပါရယ်နှစ်ဆိုးကတော့အချစ်တွေကိုဖျက်ဆီးပြီးတော့အပြစ်တွေကိုပဲပြုခိုင်းခဲ့ပါရယ်ကျွန်တို့ရဲ့မိဥပါဥဖြစ်တဲ့အာရဏဲ့ဧဝကိုစာရနှစ်ဆိုးကနေမွေအတွင်ယူပြီးတော့နှောက်ရက်တာကိုခံရတဲ့အချိန်ထိုသူနှစ်ဦးစလုံးကနှစ်ဆိုးရဲ့စကားတံကိုပဲပူအာယုံထားပြီးတော့ဘုရားသခင်မိန်တော်မူခဲ့တဲ့ဤအသည်ကိုမစားရဆိုတဲ့စကားတော်ကိုသူတို့တွေမကြားနိုင်တော့ပဲစွန့်အနာမကြားသူများဘွားကိုရောက်ရှိကထိုသည်ကိုစားခြင်းဖြင့်အပြစ်ထောင်ချောက်ထဲကိုကြားရောက်သွားခဲ့ရပါတယ်ယခုလက်ရှိချိန်မှာလည်းပဲအချို့သောသူများကလောဘတွေအတ္တတွေအနာမေမောမှုတွေရဲ့ပိတ်ဆို့မှုကြောင့်စွန့်အနာမကြတဲ့အခြေအနေမှာရှိနေတတ်ကြပါတယ်ချစ်တော်ညီကိုမောင်တို့အပေါင်းတို့အမှန်တရားကိုမပြောရခြင်းအမှန်တရားကိုမလိုက်နာခြင်းအမှန်တရားကိုနားမထောင်နိုင်ခြင်းကလည်းစွန့်အနာမကြခြင်းနှစ်ဆိုးအပုခံရခြင်းနဲ့အတူတူပဲဆိုတာမှတ်ယူထားပါသင်တို့ကျွန်တို့တွေကိုယ်တိုင်ထိုကဲ့သို့ဖြစ်နေလင်တော်ကောင်းမိမိနှင့်နီးစပ်သောသူများထိုကဲ့သို့ဖြစ်နေလင်တော်၎င်းဤနေ့ကျမ်းစာတော်မှာသခင်ခရစ်တော်ကစွန့်အနာမကြသူကိုအယ်ဖက်တာလို့မိန့်တော်မူပြီးတော့ကုသပေးတယ်လို့ထိုကုသခြင်းကျေးဇူးတော်ခံစားနိုင်ရန်ဆုတောင်းပေးသွားကြပါစို့လက်ဆွေပေါင်းလို့ခင်ဗျာအပတ်စဉ်တိုင်းတင်ဆက်ပေးနေကြထိမ့်သိမ့်ကြစီသဘာဝအဝင်ဆိုတဲ့ကန္နာလေးရောက်ရှိလို့လာခဲ့ပြန်ပါပြီဒီတစ်ပတ်မှာတော့အကျမ်းမဖက်ကြီးလမ်းစဉ်အကျမ်းမဖက်တဲ့အကျမ်းမဖက်ဖဲနဲ့မိမိတို့ရဲ့ဆန္ဒတွေကိုဖော်ထုတ်ကြတဲ့အကြောင်းကိုကျွန်တော်အနေနဲ့တင်ပြပေးမှာပဲဖြစ်ပါတယ်မိတ်ဆွေပေါင်းလို့ခင်ဗျာယခုဆိုရင်ကျွန်တော်မြန်မာနိုင်ငံမှာဗိုလ်ချုပ်မှုကြီးမင်းအွန်လိုင်းဦးဆောင်တဲ့စစ်တပ်ကနေပြီးနိုင်ငံတော်အာဏာကိုတည်ယူထားရှိခဲ့ပါတယ်မြန်မာနိုင်ငံအရက်ဒေသအစည်းအဝေးမှာလည်းပြည်သူလူထုရဲ့ဆန္ဒထုတ်ဖော်မှုတွေကန့်ကွက်မှုတွေပြုလုပ်နေကြပါတယ်ဒါပေမဲ့လည်းတချို့သောနေရာတွေမှာထိတိုက်တွေ့ဆုံမှုတွေဖြစ်ပွားခဲ့တာကိုကြားသိရပါတယ်သတင်းစာမျက်နှာတွေမှာတွေ့နေရပါတယ်လူသေဆုံးမှုတွေလည်းရှိခဲ့ပါတယ်ဒီနေရာမှာကျွန်တော်အနေနဲ့ငြိမ်းချမ်းရေးလမ်းစဉ်နဲ့မိမိတို့ရဲ့ဆန္ဒတွေကိုထုတ်ဖော်ကြတဲ့အကြောင်းကိုကျွန်တော်အနေနဲ့တင်ပြပေးပါရစေ။မိတ်ဆွေများခင်ဗျာ။ကမ္ဘာပေါ်မှာအကြမ်းမဖက်ရေးလမ်းစဉ်ကိုကျင့်သုံးပြီးမ
มีเรื่องสันนารีกูทบทวนจาระหาส่วนหัวหินกาลาคิดดีกันเลยอาเป็นเช่นไรเอ็งที่แบบคิดดีน้องไปมาจะไม่ไปเรียนสิ่งกูจินตุบีนั่นไม่จีเกเร่ปกติกูเข้าใจตัวอาร์ดมาหาเรื่องมาแกนี้เป็นเช่นไรยังใช้เรียนสิ่งเดียวจินตุบีอาณาชีเรื่องกูไต่ทุกนายอยู่เกินไหนน่าเป็นเช่นไรที่เราบอกว่าเรียนไม่ใช่เรื่องดู เอ้ยอาไม่ใช่เรื่องดูเรื่องพวกเอ้ยอาจีเรื่องดูเรื่องนั้นไม่ใช่เรื่องดูเรื่องกูใต้ใครไหนบุนี่แหละมาที่อาจารย์ไม่ไปนี่แหละฮะแต่คุณเว็บเช่นไรอาจารย์ไม่ไปนั่นใช่ไหมโยโย่เลยเว้ยสีแดงเลยเลยวิแล้วชอบสันนัตทบจาราดีสายบุตรกันบีเห็นแต่ส่วนเนี่ยสันนัตจาราดีไอ้ยาคุณเลยสิเจ้าหนูหนูว่าไงมาจินตุนี่เลย ดิสโอบิเดียนของเราปูบังป่าวยมุ่งมั่นชีวะนกชนิดจาราดีนอกกรมใจเดียพวกนี้ดีพวกนี้เนี่ยพัฒนาเด็กกรมบีซีเลยเสียสละป่าวยนี่เลยปกุเลยกรมนี่เลยทารีอุติยดีอยู่มาแล้วด่าต้องพิบุมาแล้วด่าบอกว่ามันเช่นน่ะทารีเลยป่าวเลยเป็นนิโอเวตตงตงมีมีรถใจเนี่ยแต่มุ่งมั่นชีวะสุดเลยสานาดคู่กูทบทวนจาราไม่พิบาร์ ลักษณะตะคุกูปิ้งจาระไม่พิบาร์อุมาอาพีบ้ามาไม่ลงไหนของเรามาเอ็งยี่ตะคุกูยังตะคุกูตั้มมาบีโกดีวิเศษจาระเอ็งนี่มาอันนั้นลักษณะตะคุกูทบปิ้งจาระเชิงสวยจาระน้าพ่อสิตะคุกูอันนี้เดี๋ยวพ่อตะคุกูอันนี้บีเจียนยาสารีทบบีระไอ้ด่าเหตุตัดสินใจไม่สวยน้อ แผ่นสีแกงปกุมยาอุกุนิเบระมีตาสูงเวนิโกทับเป็นเบระนอกปารายเดียพ่อแม่นี่เนี่ยสวยนอกสุดท้ายมีตาลีปูตาละสาเรเชดิโอปิโลรุยาบาร์ดีเอเชลเลดิโอเลยนั่งเงี้ยแม่มาปิโลนิจาร์พิบาร์ดีกบายมาเคสเซสเดียวมันจะยามูรีปงซันนี่ปอบ้าวนิเซเบพิบาร์ดีปอบ้าวเคบีเลพิบาร์ดีเซลเล่ ปอบ้าอุมาเว็บเช่นไรลูซูเร่ตัวบ่ตัววาวกูอ่ะอาจารย์เนี่ยมวยพ่อลาบีรอบ้าพงนั่นเนี่ยตัวบ่ตัววาวสิลูเว็บเช่นไรทำไมเลยมาที่ยามุกูใจใครยามีสุรากาโร่เจ้าหนูตามเองปีดูปีดาร์ยด้วยตามเองคู่เว็บเช่นไรมาที่ยามุกูมาที่ยาวาบูรูปโยจ้าจีฮะทุกพ่อจีฮะอาจารย์พ่อมุลงงานคู่มหัศบ่าวถ้าปาร์ตี้นั่งยังยิ่งเล่มหัศบ่าว ดูท่าไรเงี้ยมวยอาบอาคุยกูก้าวไปจ้าละไม่พิบาร์ดถ้าหาเราเดินเราได้เด็ดเราเงี้ยจะคุยไม่พิบาร์ดไปบอกกูไปพูดสิกูมากูที่เลี้ยวได้แค่จิมหัวบ่าวจันนรุสันนิษฐานคุยสู้จูกูทบปอบจ้าด้านนี้จินาพิบาร์ดสันนิษฐานคุยสู้จูกูต่อแรงนี้จินาพิบาร์ดทำไมจันนรุสันนิษฐานเนี่ยเยี่ยสิสวยสิจ้าบุรุลูกอาบาร์ด ที่เช่นนี้ฮะเยี่ยสิเล็บเชี่ยงพี่นายมาเลยจันนรุสเวชิชินเนี่ยปูบังป่าวงจ้าวยาลูกอาบาร์เลยนั่นคือว่าปีนี้ตาป้าป้าปีนี้ชิชินเนี่ยปีนี้ต้องมีอะไรมุยาเลยลูกอาบาร์เลยไม่มีรู้ยังเอ็งอาโก้ไม่รู้อะไรต้องช้ามุรีโก้ช่างจี้อามาไปพี่บาร์เลยไม่สมยากนะอ่ะเพื่อไปเยี่ยยากันนี่ลูรูป่าวงบีต้องเสียใจเลยยิ่งเช่นตัวสันนัตทบผู้บริหารก็ว่าจะว่ามา เอาไม่หมดเลยยาสีแก่เลยสุรากาโร่ไม่สวยมั้ยที่สีบีกจ้าบีเว่พี่บาร์เลยที่เราใช้มาพี่หม่อมนั่นสิเนี่ยเลยชีลานัยมาเลยอุดีตัวไม่กี่สานีกูรู้จันนรุตรีบีบุช่างชาบุยาลูกอาบาร์เลยตรีบีบุสิ่งจีบีมาพี่เราไม่บุยาจูซาจ้ามาไม่พี่บาร์เลยยังเช่นว่าสันนับจ้าจีนนั่นสิมาดีกาจ้าเลยสันนับทบจีนปูบังป่าวมุไม่เลวเช่นอายุดีอยู่ไม่เลวเช่นช่างจีจีน ทารีอาเห็นเช่นว่าสันนับยามุเกะอดีกาเฉดีเว็บเช่นไรจะคุ้มยามานายมาเลวชาเนี่ยมูแมนตะคุณนี่เนี่ยCDM Civil Disobedient Movement ฮะแต่แกอยู่ยี่ปาลาเลยเลวชามุตะคุณไม่เช่นไรจะคุ้มหน้าไปที่เลวชามุฮะแต่พี่วิอาเก้าหน้าเราตุยอะไรเห็นเช่นว่าสันนับทบมุเนี่ยดูนี่เป็นยานดูเดมูรีฮะเลยปั้มมุมุสีลาเราตุยสีอะไร ไม่ใช่แม่ครับเนี่ยจะรอนี่เนี่ยพี่จะเจนาร์โรมิมิโรย์สันนักูยิ่งเช่นว่า
ထုတ်ဖော်နိုင်ကြပါစေ ပြည်သူပြည်သားများအားလုံးဟာ ဒီမိုကရေစီ စနစ်ကိုပြန်လည်ရရှိနိုင်ပြီ တရားပြောရှင်တဲ့နိုင်ငံကြီး ငြိမ်းချမ်းတဲ့နိုင်ငံကြီး ဖြစ်နိုင်ကြပါစေလို့ကျွန်တော်အနေနဲ့ဆန္ဒပြုဆုတောင်းပေးပါတယ် ကျွန်တော်ဇော်နိုင်ဦးပါ စနစ်ကိုအလိုမရှိကြောင်းဆန္ဒထုတ်ပေါ်ရတဲ့ကက်သလစ်ခရစ်ယာန်သာသနာဘာသာရေးခေါင်းဆောင်များနဲ့ဘာသာဝင်ညီကိုမော်နမောင်များလည်းပူးပေါင်းပါဝင်လာကြပါတယ်မြန်မာနိုင်ငံတွင်စစ်အာဏာရှင်ခေါင်းဆောင်များကမဲမတမာမှုများဖြစ်ပေါ်သည့်ဟူသောဆွဆဲချက်ဖြင့်ဖေဖော်ဝါရီလ၁ရက်နေ့ကအာဏာသိမ်းယူခဲ့ပါတယ်နိုင်ငံတော်မှာပြည်သူများကဖေဖော်ဝါရီလ၆ရက်နေ့မှစတင်ကလမ်းမပေါ်ထွက်၍စစ်အ
ထိုကဲ့သို့ဆန္ဒထုတ်ဖော်မှုများတွင်မန္တလေးကက်သလစ်ခိုင်ချုပ်သာသနာပိုင်ဆရာတော်ကြီးမာကုတင်ဝင်းမှလည်း၎င်း၏ဆန္ဒကိုထုတ်ဖော်ခဲ့ပြီး၎င်းနှင့်အတူမန္တလေးသာသနာအတွင်းမှယဟန်တော်များကိုရင်များနှင့်တိလရှင်အချို့လိုလည်းပါဝင်လာခဲ့ကြပါသည်။ထို့အပြင်မြန်မာနိုင်ငံအတွင်းရှိကက်သလစ်သာသနာအသီးသီးမှယဟန်တော်များဦးဆောင်သည့်ငြိမ်းချမ်းစွာလမ်းလျှောက်ဆန္ဒပြမှုများကိုလည်းတွေ့ရှိခဲ့
Todu, Yamabi Nia Nama, Catholic Korea, Lunga Mamemiane, Padadu Yamale, Nama Bore, Say Brisek Sudan Chen, Jay George Yapi, Yin Chansa, Sana Piaire, Pawe Nirago, Jimmy Yavare. မြန်မာပြည်တွင်တရားမျှတရေးနှင့်ငြိမ်းချမ်းရေးအမြန်ဆုံးရရှိရန်အတွက်အစားရှောင်ဆူတောင်းခြင်းနှင့်ကုရမြတ်ကိုယ်ပွဲခြင်းစိတ်ပရိစိတ်ခြင်းနိုဗီနာဆူတောင်းခြင်းများဖြင့်ဆက်လက်ပါဝင်ပူးပေါင်းနေတာကိုတွေ့ရှိရပါတယ်ရှင်ကျွန်မကတော့ပင်ကီတီရီကျော်ပါ Yesu di ma imya jingun
ဒီယာ တမွေထနာ Radio Veritas Asia RVA ဒီ မြန်မာ နိုင်ငံသူ နိုင်ငံသားများ ਨੇ တလုံးတဝါရှိချောင်း ပန်ကြားလွှာ ညီ ကွန်မန်မာ အပေါင်း ငင်းချင်းချင်းနိုင် နှုတ်ခွန်းဆက်တာပါသည် ကျွန်တို့ အာရှတမတရား အတန်လွှဲထနာ Radio Veritas Asia RVA ဒီ မြန်မာ နိုင်ငံဤ စိန်ခေါ်မှုများ ਨੇ ရင်ဆိုင်နေရသော အချိန် တွင် မြန်မာ ပြည်သူပြည်သားများ ကို ထောက်ခံချောင်း ဖော်ပြလိုက်ပါသည် တင်တို့၏ခက်ခဲသောအခြေအနေမှာကျွန်တို့တို့တလုံးတဝါသည်ရှိနေပြီယခုဖြစ်ပေါ်နေသောအခြေအနေကိုငြင်းချမ်းစွာဖြင့်အမြန်ဆုံးဖြစ်နိုင်သောအခြေအနေတွင်အပြေရှားတွေ့နိုင်ရန်ဆူတောင်းခြင်း၌တင်တို့နှင့်အတူတကွာရှိနေပါသည်ပြောဆိုညှိနှိုင်းအပြေရှားခြင်းနီလန်းအပြင်ယခုမျက်မှောက်အခက်အခဲကိုအပြေရှားခြင်းပြန်လည်ရင်ကြားစေရေးတင့်မြတ်ရေးမှာအားလုံးအတူတကွာပါဝင်ကြဖို့မြန်မာပြည်ရဟန်းမင်းအမှန်ကာဒီနယ်
ဖြစ်ပေါ်နေတဲ့အရာစုရာကျွန်တော်တို့ RVA မှာရှုံချပါတယ် မြန်မာနိုင်ငံအတွင်း၌ဖြစ်ပေါ်နေသောအခြေအနေများအတွေ့တာဝန်ရှိသူတို့သည်အများကောင်းချို့အတွေ့ဖြောင့်မတ်စွာလှုပ်ဆောင်လို့သည်ပြင်းပြသောစိတ်ဆန္ဒရှိမှုကိုဖော်ပြကြရန်ဒီမိုကရေစီအရာပေါင်းစည်းရှင်သန်မှုတဟဇာတာရှိမှုကိုရှေ့ရှုရေးတိုင်းပြည်တည်ငြိမ်အခြေအနေနှင့်တရားမျှတမှုကိုမြင့်တင်ရန်တောင်းဆိုပေးခဲ့သောပုံရိပ်မင်းကြီးဖရန်စစ်အရှင်သူမြတ်နှင့်အတူကျွန်တော်တို့ဆုတောင်းပေးနေပါသည် Father Victor F. Saraya, CMF, General Manager, Radio Veritas Asia, Philippines. Thank you.
ရှင် Radio Veritas Asia အာရှတမတရားအတံမေဌာနမြန်မာဘာသာစီစဉ်ရင်နေ့စဉ်ထုတ်လွှင့်တဲ့မိနစ်30အတန်ဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာ website myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube channel Twitter နဲ့ Instagram များမှာဖြစ်စီ တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါတယ် RVE မြန်မာ season ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှာမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါပြီ ဩတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။